မင်္ဂလာပါတာတို့ရေဒီနေ့မှာတော့ကျွန်တော်ဆောက်ရတဲ့အိမ်လေးလိုက်ပြမှာဖြစ်ပါတယ်။အိမ်မဟုတ်ကျွန်တော်ဆောက်ရတဲ့အဆောက်အအုံလေးပေါ့နော်။ဒီတင်ကြည့်ပြီးရင်ရိုက်ခွင့်ရတဲ့တာတင်ချင်တော့ဘူးပေါ့။ကောင်လေးရှိုးချင်တယ်။ဟောတက်လာကောင်။ကောင်လေးတွားလေးဟောင်းမြ။မောင်ကကျွန်တော်ဆောက်အုံလေးပါ။ဒါတော့ဟုတ်တယ်ဖြတ်ဖို့မေးနေတယ်။ဒါကျွန်တော်ပစ္စည်းထားတဲ့ဆောက်အုံလေးပါဟိုမှာကျွန်တော်အိမ်ပါ။မောင်ဒီလိုကတော့ပါပဲ။